ထိုင်းနိုင်ငံနိုင်ငံသားချင်းနှိမ့်ညွတ်နယ်မှုကော်မရှင်ဦးဆောင်တဲ့အဖွဲ့ကပဲခူးတိုင်းအတွင်းမှာစီးပွားရေးလုပ်ငန်းတွေလှုပ်ဆောင်မှုအတွက်စက်မှုလုပ်ငန်းရှင်တွေစီးပွားရေးလုပ်ငန်းပိုင်ရှင်တွေနဲ့ပဲခူးမြို့မှာတွေ့ဆုံခဲ့ပါတယ်ဒီသတင်းကိုကိုမင်းညိုပေးပို့ထားပါတယ်ရှင်ရေလူမြေလက်တွေလူဆာအရင်းမြစ်တွေများပြီးလမ်းမဆက်သွေးကောင်းမွန်တဲ့ပဲခူးတိုင်းအတွင်းမှာစီးပွားရေးလုပ်ငန်းရင်းနှီးမြှုပ်နှံမှုအတွက်ထိုင်းစိုးအနေနဲ့ဒေသခံစီးပွားရေးလုပ်ငန်းရှင်တွေနဲ့လူဝင်မလားရှင်တွေကလာရောက်တွေ့ဆုံခဲ့ပါတယ်ဒါနဲ့ပင်ကျုပ်ที่ตั้งบโก้ก็ลาหยอกพี่แล้วย้วยเฉยได้อาจารย์อย่าจ๋าแล้วบโก้ก็ตูก็ตะเก้โหท้ายနိုင်ငံเนี่ยสนิทเป็นဖြစ်ဖြစ်ธรรมปีเนี่ยဖြစ်ဖြစ်ฉိတ်ဆက်နေနေရာတစ်ခုဖြစ်တယ်ပြောရရင်ตะเก้โหเทรดดิ้งလုပ်လို့កောင်းတဲ့အရာဖြစ်တယ်ဒီကနေပြီးတော့บโก้ကိုบโก้ကနေပြီးတော့ရန်ကုန်သွားမယ်ဆိုလဲရောက်တယ်ပြောကြရင်တနိုင်ငံလုံးလည်းသွားလို့ရတယ်ပြောကြရင်บโก้ကနေပြီးတော့နေဆက်ကိုပြန်သွားမယ်ဆိုလဲရတယ်ပြီးတော့บโก้မှာကသူရင်းမြစ်တယ်ပြောကြတော့အဓိကအခြေခံ resources တွေသူတို့မှာရှိနေတယ်ဒီမှာဥမာထားပါတော့သူရဲ့အခြေခံထုတ်ကုန်တွေရှိနေတယ်အဲအခြေခံထုတ်ကုန်တွေဥမာတက်သီးတွေအဲ့ဒါတွေကိုသူတို့ကယူပြီးတော့ဟိုမှာသူရဲ့အစ်စ်မြင့်တင်ပြီးတော့သူကပြန်ထုတ်ပြီးရောင်းချင်တယ်အဲအကြောင်းသူဒီကိုလာတာပါတဲ့ထိုင်းနိုင်ငံအနေနဲ့ယင်းနည်းမြှုပ်နှံရင်အမေရိကန်ဒေါ်လာ၅သန်းကနေတန်100အထိတိုင်းဒေသကြီးအစိုးရအဖွဲ့ကထောက်ခံပြီးခွင့်ပြုနိုင်တယ်လို့ဝန်ကြီးတဦးက DPP ကိုရှင်းပြပါတယ်အဓိကကတော့အလုတ်သမားများများရတဲ့အလုတ်ပေါ့ဟိုမှာဗမာနိုင်ငံမှာရှိတဲ့အလုတ်ဆရာရှားပါနေတယ်မြို့သားမြို့သမီးအကုန်လုံးရှားပါနေတယ်သူတို့ကိုဟာလာထိုက်တဲ့နဲ့အာဒီလုတ်အားကတွေပေးပြီးတော့မှအများအလုတ်အများဆုံးဒါလုတ်အားရနိုင်မဲ့အလုတ်တွေကိုကျွန်တော်တို့ကပထမဦးစားပေးမယ်ဒုတိယကတော့ရေရှည်တည်တန်းခိုင်မြဲတဲ့ပေါ့နမစတာရှာတွေတိုးတဲ့ဖို့အတွက်ကိုတို့လုတ်နိုင်လို့ရှင်ဒါတွေလည်းအားပေးအောင်ဘကိုတိုင်းတစ်ခုလည်းဟုတ်ပါတော့တနိုင်ငံလုံးမှာရှိတဲ့ဂျီနီမြောင်းနိုင်မဲ့လူတွေကိုလွတ်လွတ်လပ်လပ်ယူနိုင်နိုင်အောင်ဆိုပြီးတော့မှ investment လုပ်နိုင်ဖို့အတွက် MNC မြန်မာ investment commission ဖွဲ့ထားပြီးသားဖြစ်ပါအဲဒါကြောင့်ဒါတွေကိုလည်းတို့ message ပေးတဲ့သဘောတိုင်းဒေသကြီးအစိုးရအဖွဲ့အနေနဲ့ဘကိုတိုင်းစီးပွားရေးဖွံ့ဖြိုးရေးအကောင့်တွေဖော်ရမှာအရှိချမ်းတဲ့အနောက်ချမ်းကိုခွဲခြားမှုတွေရှိတယ်လို့ဝေဖန်မှုတွေရှိပါတယ်ဒီတိုင်းဆိုးအဖွဲ့တာဝန်ရှိတဲ့ဝန်ကြီးကိုယ်တိုင်ကကျွန်တော်တို့တတိုင်းလုံးကိုခြုံငုံပြီးတော့ပြောတာမတွေ့ရဘူးဘကိုတိုင်းအရှိချမ်းနဲ့ပတ်သက်တဲ့အပိုင်းတွေကျွန်တော်တို့ပြောသွားတွေ့ရတော့ကျွန်တော်တို့ဒီဘကိုတိုင်းအနောက်ချမ်းနဲ့ပတ်သက်တဲ့တေခိတရာရှေးအောင်စုံကြီးရှိတယ်နောက်တကက်ဆက်မှုစုံကြီးတွေရှိတယ်နောက်စိုက်ပျိုးမြေ area တွေကျွန်တော်တို့အနောက်ချမ်းမှာလည်းအများကြီးရှိတယ်ဒါပေမဲ့အဲ့ပေါ်မှာခြုံငုံပြီးတော့ပြောဆိုတာတွေမတွေ့ရတာတော့ဒါတော့တော်တော်လေးကိုကျွန်တော်တို့ဒါဟိုစိတ်မကောင်းဖြစ်မိပါတယ်ဒီနေ့တစ်ဆုံဝဲကိုဘကိုမြို့ကဥဒါကျော်ဟိုတယ်မှာပြုလုပ်ခဲ့ပြီးဘကိုတိုင်းစီမံကိန်းနဲ့ဗဏ္ဍာရေးဝန်ကြီးဦးညွန့်ရွှေထိုင်းနိုင်ငံကလုပ်ငန်းရှင်48ယောက်နဲ့ဘကိုးတိုင်းအတွင်းကစီးပွားရေးဆက်မှုလုပ်ငန်းရှင်80ခန့်တက်ရောက်ခဲ့ကြပါတယ်။ဘကိုးတိုင်းအစိုးရအဖွဲ့အနေနဲ့ဘကိုးရုံးမအတွင်းမှာရောဘတ်စိုက်ပျိုးမှု၊ကြံစိုက်ပျိုးမှု၊ရင်းနှီးမြှုပ်နှံမှုတွေအတွက်တိုင်းဒေသကြီးအစိုးရကကန့်လန့်ခဲ့ပြီးတက်ရောက်လာတဲ့လုပ်ငန်းရှင်တွေကစီးပွားရေးအမြင်တွေဖလှယ်ခဲ့ကြပါတယ်။ကျွန်တော်မင်းညိုဘကိုးမြို့ကနေ